ဝိဇ္ဇတုဆရာတော်ရှင်ဥဒ္ဓမကျော်ကြောင့်ပြောခြင်းပါတယ်ဗျာဝိဇ္ဇတုဆရာတော်ဖျားကြီးရှင်ဥဒ္ဓမကျော်ဟာအင်းဝခေဒုတိယမင်းကောင်းခေါ်ရွှေနန်းကျော်ရှင်လက်ထက်မှာထွက်ရောက်ပောက်ခွဲတဲ့ဆရာတော်ကြီးပါအင်းအင်တာနက်ထွက်ရောက်ပောက်ခွဲပြီးအင်းဝိဇ္ဇာဖြစ်ပါတယ်အင်းဝဘီယမဆောက်လုပ်လှူဒန်းခဲ့တဲ့မင်းနေပြည်တော်ចောင်းတိုက်ကြီးမှာတရင်သုံးတော်မမူပဲဟန်တော်ဒီတော
Upanidama, Huidatanima, Wibadana dia Piamedu Sharajao, Patika Tombo, Agon Sonanet, Siarojia, Atibia Ashinto, Impinane, Wizanego, Pinson, Toya Posi Bari, Siarojia, Inwakaka Tin Shagade, Shini, Mauja Bango, Winia Koyoma, and I gave me, Shaham Bodo, Old Mama, George Lonesome, Old Ma Jolo, Bodo to Mari. မင်းဆရာလည်းဖြစ်တက္ကရာကမှာလည်းပေါ်များလာကြောင့်မြတ်ဖရာရဲ့မမြဲသောတရားကိုမစန့်ကျင်လို့တဲ့အတွက်အသေးပြအရှင်ထွတ်အင်းပညာနဲ့ထွတ်ရပေါတော်မူခဲ့ပါတယ်ဆရာတော်ကြီးဟာအခုခါမှာအသက်ဆက်မိထုံကူအောင်မြင်တော်မူပြီးတတ်တော်ငါးရာကျော်ပြီဖြစ်ပါတယ်ဝိဇ္ဇာနဲ့ပဲမှာလဲငကမတောင်တမဝိဇ္ဇတော်တွေကမကငကဘတ်တောင်ငကမတ်တောင်မဟာမြာဟိမွန်နာမဝိပဿနာလူလာတဲ့ဝိဇ္ဇာတွေကိုတရားဟောတရားပြလျက်ရှိပါတယ်။အင်းဝခင့်နာမည်ကျော်ပီလီပင်ရှင်လေးပါမှာတပါးပါဝင်ဖြစ်တဲ့အရှင်မြတ်ကြီးဟာစာဆိုမှာလဲပြောင်းပြောင်းလာပြီးငကမတောင်တော်ရဲ့ဝိဇ္ဇာမြာဖျားရှိကိုဝဒနလင်္ကာတွေကိုဆရာတော်ကြီးကိုယ်တိုင်ဆက်ဆိုတော်မူပြီးခုချိန်ထိအစဉ်အမြဲရွတ်ဆိုဝတ်တလျက်ရှိတယ်ဆိုပါတယ်။ဆရာတော်ကြီးမှာအရိယာဝိဇ္ဇတော်ကြီးဖြစ်ပြီးငကမတောင်တော်အပေါ်ဆုံးထက်ယဟန္တာ၃
Magoida Mimbu Mune, Mepe Conjiva, Ondomutas Kangole, a lengthen through Choya Puzo Canelula Suja Barbia. Okay, Dagara Wizard of Sierra Lu Suja, a shin Udma Jojong Pioga, Nasa Vida, two bay cheese Marbia.